ကောင်းကောင်းတဲ့နေရာပေါ့နော်ဟိုပြီးခဲ့တဲ့ဘက်ကလည်းဆိုထက်ကအာယုံကောင်းတဲ့ဖန်နေမယ်ဆိုတော့အဖွဲတွေကတော်တော်တော့အစ်င့်နဲ့မြင့်လာတဲ့သဘောဖြစ်တယ်ဒါလည်းအခုလည်းဘယ်အာယုံနဲ့တွေ့တွေ့တင်းနေဘူးကဆိုတော့တော်တော်အစ်င့်မြင့်လာကြတဲ့သဘောပျက်ခေါင်းစဉ်ကဟုတ်လားတော်တော်လေးအဲ့တော့မှန်ပါတယ်အခုပြောသွားတာနမတိကတော့ကျွန်တော်တို့ကဟိုအာယုံကိုအခုဘယ်အာယုံဟုတ်လားဘယ်အာယုံဖြစ်ဖြစ်ဆိုတော့နမတိကအာယုံကိုကျွန်တော်ကသိရမယ်ပေါ့နော်အာယုံကိုသိရမယ်အဲ့တော့ဘယ်အာယုံဖြစ်ဖြစ်ဆိုတာကမြင်တဲ့အာယုံပဲဖြစ်ဖြစ်ကြားတဲ့အာယုံပဲဖြစ်ဖြစ်နံတဲ့အာယုံစားတဲ့အာယုံထိတဲ့အာယုံတွေးတဲ့အာယုံပေါ့နော်ဘယ်အာယုံပဲဖြစ်ဖြစ်ဆိုတာအဲ့ဒီအာယုံတစ်ခုပေါ်နိုင်တာပဲအဲ့တော့အာယုံဆိုတာဘာလဲဆိုတာအဲကိုမြင်သွားတာလေးပေါ့နော်မြင်စိတ်ကတိသွားတာလေးမြင်သွားတာလေးကမြင်တဲ့အာယုံပဲကိုနားကကြားသွားတာလေးကကြားတဲ့အာယုံပဲအာယုံကအာယုံဆိုတာစိတ်ကတိတိသွားတာကိုအာယုံလို့ခေါ်တာစိတ်တခုကဟိုခါကြစိတ်ထဲမှာမပေါ်ရင်အာယုံမဖြစ်ဘူးဟိုနော်ဘေးမှာရှိနေပြီနဲ့အဲ့ဘေးကအကြောင်းကိုစိတ်ထဲမှာမပေါ်ဘူးခါကြဆရာဘာပြောလဲသိလားမျက်စကားပြောရင်လေမျက်စိကမြင်တဲ့အကြောင်းတွေမပြောဘူးဗျာတက်လားသူကဘေးညင်နေမြားရနေလားမသိဘူးအမအဝေးကအကြောင်းတွေမမြင်ရတဲ့အကြောင်းတွေပြောနေကြတာဆိုတော့မျက်စိကမြင်တဲ့အထက်မှာ तू အာယုံမရှိဘူးအဲ तू ကဟိုမမြင်ရတဲ့အာယုံတွေရှိနေအဲအဲ့လိုမျိုး तू ကကျွန်တော်တို့မှာတစ်ခါကြတော့အဲ့တော့ကိုယ်စိတ်ကတိသွားတာဟုတ်ပဲအာယုံပေါ့နော်ဒါလက်တွေ့ကြားကြဆိုကျွန်တော်အဲ့တော့ဘယ်အာယုံဖြစ်ဖြစ်ဆိုတာကအာယုံဆိုတာစိတ်နဲ့သိရတဲ့အားလေးတခုပဲနော်ကျွန်တော်တို့အခုအာယုံကိုစိတ်နဲ့သိရတဲ့အာယုံဆိုတာကမှန်တယ်မှာပေါ်တဲ့အရေးလိုပဲသူကမှန်သူကဒီလိုလေးပေါ့နော်မှန်တယ်မှာပေါ်တဲ့အရေးကသိခုမဲ့ရတယ်သူကကြိုင်လို့မရဘူးမှန်မဲ့တွေ့မှာအဲ့တော့အာယုံဆိုရင်လည်းအတူပဲအဲကျွန်တော်တို့ဆုတ်ဆုတ်ကြိုင်လို့မရအဲကျွန်တော်တို့အဲအဲ့ဒါကိုပခုတ်ကူဆရာတော်ဖရာကြီးကလေမြင်လိုက်လို့ကင်လိုက်ပါတဲ့မြင်တာကိုမကင်မိတဲ့အဲအာယုံလေးကိုပြောပြတာမြင်တာနှုတ်ဝင်တို့ကမြင်တာကိုကင်လို့ရတယ်လို့ထင်တာဟုတ်နားလားအဲအဲ့တော့ကောင်မလေးကိုမြင်ကောင်မလေးတော့ကင်ငါကောင်မလေးကိုလက်ကင်ခဲ့ရပြီဆိုတော့အမကြွားတာဒီကောင်ဆိုတော့မြင်တာကအယောင်ပဲမြင်ရတယ်တကယ်တမ်းအဖြစ်သွားကင်လို့ရှိရင်အယောင်ကိုကင်လို့မရဘူးမာတာပဲတွေ့တာပေါ့ပြောကြရင်ဟဲ့လားအယောင်နဲ့မာတာနဲ့ကတခြားတည်ပဲအယောင်ကမျက်စိနဲ့မြင်ရတယ်မာတာလက်နဲ့ကင်မှပဲတည်တယ်ဆိုတော့ဒီဝิญญမိုင်းဆိုင်ရာလေးနဲ့တိတဲ့အခါမှာအာယုံနေရမတူဘူးအဲ့ဒါကိုဆရာဘာလေးပြောပြလဲဆိုတော့အာယုံအကြောင်းလေးပါဒီတော့ဟိုဆရာတရားလေးပြောပြပြီးတော့သူတို့အကျော်လေးကျွေးတာပေါ့နော်ဆရာတရားလေးသင်ပေးတာပေါ့ဒါပေမဲ့ပြီးတဲ့အခါကျတော့သူတို့အကျော်လေးကျွေးတဲ့အခါကျတော့ဆရာအဲ့အကျော်လေးကြည့်ပြီးနေပေါ့နော်အော်သူကကြည်တန်းမျက်စိမြင်လဲအကျော်လက်နဲ့ကင်လဲအကျော်ဟာအတန်ကြားလဲအကျော်အကျော်လို့တိုင်းရင်အဲ့ဒီ၆ခုကတူသွားတာအတန်ကြားလဲအကျော်ပဲမျက်စိနဲ့မြင်လဲအကျော်ပဲအနံလေးရလဲအကျော်ပဲအစားကြည့်လဲအကျော်ပဲထိကြည့်လဲအကျော်ပဲတွေးကြည့်လဲအကျော်ပဲဆိုဟာဒီအကျော်ရဲ့၆မျိုးသုံးကသွားတူနေရအမှန်တော့ခုနကအနိပြောတဲ့စင်စာတွေကမတူလေမျက်စိဆိုရစင်စာအယောင်ပဲ sense လုပ်နေကြရတယ်ဒီကောင်မတူနားစင်စာအတန်ပဲ sense လုပ်လို့ရတယ်ဒါခေပညာတွေတက်နေရပဲစင်စာကမတူကျွန်တော်က six sense ရှိတယ်ဒါပေမဲ့ကျွန်တော်တို့အဲ့လိုမတွေးမိဘူးကျွန်တော်တို့ကနားအဲ့တော့နှကောင်းကစင်စာအနံ့ပဲရမယ်လေ။ရှာကစင်စာဘာပဲသိမှာအရသာပဲသိမယ်လေ။ကိုကစင်စာကဒါမာနာပြောတာပူတာအေးတာတိုးနာတိုးတာပဲတွေ့မယ်လေ။မနှောကတွေးတဲ့စင်စာကတော့သဘောတရားဆိုတော့ဘာမှကင်လို့တွေ့လို့လည်းမရဘူးပေါ့နော်။အဲ့အဲ့ဒီစင်စာ၆မျိုးကမတူ။မတူရင်အင်ဒီကေစင်စာမတူလို့ရှိရင်ဒီရလာတဲ့ result ကလည်းမတူအောင်။ဒါပေမဲ့တို့ကခုတူးနေတယ်လေ။မြင်လဲကြောကြားလဲကြောနံလဲကြောစားလဲကြောစားစင်စာတွေပြည့်နေလားမသိဘူးဟုတ်လောကကြီးမှာကိုဘာမားတာဟိုလူတစ်ခုကပြင်ဖို့ပဲစိတ်ကူးနေကိုတရားထုတ်တယ်ဆိုပြင်ကြတာပါပဲအမားပြင်တဲ့လုပ်ငန်းကြီးပါပဲအဲ့လိုပဲသိလို့ပါဒါပေမဲ့ကျွန်တော်တို့ကဘာမားလို့ဘာပြင်ရမှမသိဘူးသူမြတ်မှန်တယ်ဆိုလိုက်လို့ရတာပဲသူမြတ်ဒါအဖြေပဲကွာဆိုအဖြေတွေလိုက်လွတ်ကျက်ပြီးပြောနေတယ်လို့ဖြစ်နေအဲ့တော့ပထမဆုံးကိုဘာမားနေလဲအစအရင်သိရကျွန်တော်မားတာကအဲ့တော့အာယုံဆိုတာကကျွန်တော်တို့ဒီလိုဟိုပိုင်ပိုင်နိုင်နိုင်ပေါ့နော်အာယုံဆိုတာစိတ်နဲ့တည်တယ်အဲ့တော့မြင်စိတ်နဲ့တည်တဲ့အာယုံကအစင်းအာယုံပဲအဲနားနဲ့ကြားတဲ့အာယုံကအတန်ပဲဆိုတာဒါအဲ့ရနဲ့ကိုတရားရပြောချင်တာက
Hello, Pancha, dear, I was here. Moha, Missy, already. Who hello, Madin, Babila, Moha, she. Come, look, where are you, Pipsy, Sura? Mine, I am Pipsy, Jar, I am Pipsy Pono. Yet he had a blue billet and the question, and I'm Yashin, Yatana. The only lady I could look around here. Where I am Pipsy, go out, the question, yeah, the Ababina, to be later, where I am Pipsy, I don't know that. Go up, where I am Pipsy, go down, she had a good down, Yatana, then, the only lady. So, bear on you, the Mina, I don't give it, Janet, I don't give it, Nana, I don't give it, so I look quite the am. Mina, I want, say, I am Janet, I am, not Nana, I am, not I am, Sara, I am, Yada, I am, Tida, I am, Tia, I am, not Tuya, I am, not Doria, I am, to my own partner, a dilly pincha, Tiam, Apono, and a bear, I am, no pipi, Tini was, I look pine pincha, Tiamma, no? Oh. มีแลจอจ้าแลจอแหนแลจอซาดาตีมิดาเว้ยซออะหลุตีหลุတော့မရဘူးจอนี่ဟာရဲ့ထင်ပြောတာဘယ်အောင်ဖြစ်တီกว่าအီတီကွာအဲဇောထိုက်တွင်းနေပြီးကွာဇောထိုက်กว่าအာဒီလိုလိုမရဘူးဟာဟာလိုလေတော့အဲ့လိုအဲ့လိုတော့မရဘူးမြင်းနဲ့အကျော်กว่าအဲ့လိုအဲ့လိုတွေတော့မဟုတ်ဘူးအဲကျွန်တော်ကအဲခါကျအဲ့လိုဟိုဖြစ်တတ်တယ်အဲကျွန်တော်ကအဲ့တော့ဘယ်အောင်ဖြစ်ဖြစ်တီးနေဘူးဆိုအဲ့လိုပိုင်းပိုင်းခြားခြ
โมหะอุเปไล่ตันเนี่ยลิโลภะเล่นใหญ่โลภะเล่นใหญ่งี้ตัวเว้ยโมหะจ้องมุโลภะฤโทสะฤဖြစ်เนี่ยဆိုတော့နေပြန်ရသွားပြီလीဘလို့โมหะเปไล่ตันเนี่ยโลภะเล่นใหญ่โทสะเล่นใหญ่ဘောเนาะအဲ့တော့ဘယ်အယုံဖြစ်ဖြစ်နေပြန်ကြီးပဲဆိုတာဒီလိုလေးသဘောပေါက်သွားမှာဘောเนาะဟုတ်ပါပြီ